ကလေးမှာဘွားကကိုယ်တမ်းရာတိပေးလာတယ်ဆိုလို့ရှင်ကိုကလေမွန်နိပ်ဖြော်တောက်ဖို့အရေးကြီးပါတယ်။မမမဟုတ်ပါဘူးပြောချင်တာလွန်ခဲ့နေ့ရုံးကမေးပါဖြစ်ဗီဒီယိုမတင်ဖြစ်လဲဆိုတော့ကောင်းလေးဒီကောင်းလေးကောင်းလေးကြောင့်လဲပါွာဒီမျက်လုံးဒီကောင်းလေးရွာမတရားဖောင်းကားနေပြီးဘလိုလုပ်လို့ရမှာမသိဘူး။အဲဗီဒီယိုလဲရိုက်လို့မရအောင်ဖြစ်နေွာမေးကပ်ကျူတိုရယ်လောက်ပြလို့မရအောင်ဖြစ်နေ။
ne so le chang wo shain lou wa pe ma chit par de custom le chain lai ba au me so aku me yu a pye ma twa khin ma skin care ma a che khan a ja song phit de moisturizer wo a yin lein ba me me ro khana ko ye 600 khan nong a yee tat ne phwe si tha a phit par de a chang mo tanit ta ma tacha skin care ma lou phyin daw ma a ta yee wo a myan yee tat phit pi ni bo moisturizer wo lein bo a yee ji ba de moisturizer 3 chin a pye me ro ma lou la a the skin problem de wo le ka kwe bi da phit ma ba be the a moisturizer 3 yin kaung ma le so pye sin sa ni ye tu yee twa aku le shi me yee 3 ni ye australia nai ngan thau de neutriderm moisturizing lotion a chang wo me pya ba me di moisturizer ye adhika a ta che ka lo tu a vitamin E moisturizing lotion ဖြစ်တဲ့အကြောင်းမလို့အသားရည်ထဲကိုစိတ်ဝင်စားမြန်နဲ့ရည်သက်လည်းအမြန်ဆုံးဖြည့်ပေးနိုင်တာတွေ့ရတယ်။ပြီးတော့သူက antioxidant သက်ပါဝင်တဲ့အတွက်ကြောင့်မလို့အသားရည်pH balance ကိုလည်းညှိပေးပါတယ်။ဝတ်ချာမှာရွတ်တွေကိုလည်းတိတိတတ်တတ်မိမ့်လာစေရာတွေ့ရတယ်။မေကတော့မျက်နှာမှာဆက်လုပ်တဲ့ပုံစံမျိုးအခုလိုမျိုးပြင်းပြင်းပြီးတော့လိမ့်နေ။ပြီးတော့သူကခန္ဓာကိုယ်အကျိုးပေးတဲ့နေရာမှာလည်းလိမ့်လို့ရတယ်။ဆိုတော့ဒီ moisturizer တပူးတဲ့နေပဲမျက်နှာရောခန္ဓာကိုယ်ရောလိမ့်လို့ရဆိုတော့အရန်ဆင်ပြေလို့မေအားလုံးကိုလည်းကွန်မန့်ပေးလိုက်ပါရနော်။နောက်တစ်ခုကတော့မေတို့ sunscreen ဖြစ်ပါတယ်။ဘာဖြစ်လို့ဆန်ခရိုမေလိမ့်ပါလိမ့်ပါလိမ့်ပါဆိုပြီးတော့ခဏခဏပြောနေလဲဆိုတော့မေတို့ချက်ဘောက်စ်မှာတော်တော်များလာမေးကြတယ်။မေရီရဲ့အမဲဆက်တွေဖြစ်နေရဲ့တင်တိတ်နေဖြစ်နေရဲ့ဘလူမျိုးလောက်အောင်လဲဆိုပြီးတော့ အေးမေကွာအများဆုံးပဲတချို့ကြောက်လဲအသားရောင်မညီဘူးပေါ့နော်မျက်နှာပေါ်မှာအသားရောင်မညီဘူးဆိုမှဖြစ်တယ်ဆိုမှလာပြောတဲ့သူတွေရှိတယ်ဆိုတော့အဲ့ဒါအဓိကပြဿနာက sunscreen ပဲ sunscreen မတုံးတာကနေစပြီးဖြစ်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီ sun exposure ကနေလာတဲ့ ultraviolet rays ဆိုရဲအသားရည်ကိုပျက်စီးစေရဲ့ UVA rays နဲ့ UVB rays ဆိုပြီးရရှိပါတယ်ဒီလိုမျိုးအသားရည်ကိုပျက်စီးစေရဲ့ UV rays တွေတန်းကနေကာကွယ်ဖို့မေတို့ sunscreen ကိုနေ့တိုင်းလိမ့်တင်ပါတယ်အခုမေတို့သုံးပြတဲ့ဒီ sunstop sunscreen solution လဲသူက australia made ဖြစ်တဲ့ dermatologist တွေကိုယ်တိုင် recommend ပေးထားဖြစ်တဲ့အတွက်ကြောင့်မလို့အသားရည်အတွက်ထိခိုက်မှာစိုးရိမ်စရာမလိုပါဘူး texture ကတော့ creamy ပုံစံလာတဲ့အတွက်ကြောင့်မလို့အသား6ရက်တွေအတွက်တော့အရင်အဆင်ပြေပါတယ်မျက်နှာပေါ်လိမ့်လာတဲ့ glowy effect ကိုရရှိရဲနောက်ထပ်အသားချက်တစ်ခုကတော့ရေစုလဲခံတာတွေ့ရတယ်ဆိုတော့ဒီနေ့မယ်ညွှန်ပေးရဲ့ australia ထုတ်တဲ့ဒီ neutriderm moisturizing lotion နဲ့ sunstop sunscreen solution ရဲ့သူကနိုင်ငံတကာ fda ထောက်ခံချက်တွေလည်းရရှိထားတယ်မြန်မာနိုင်ငံက fda ထောက်ခံချက်လည်းရရှိထားဖြစ်တဲ့အတွက်ကြောင့်မလို့အကုန်လုံးစိတ်ချလက်ချသုံးလို့ရပါတယ် ဒီနေ့အားဖြင့်ဆိုလို့ရှိရင်သူကတောင်းကြိုလေးပဲရှိပြီးရောပစ္စည်းကောင်းလေးဖြစ်တဲ့ကြောင့်မလို့အကုန်လုံးသူအဆင်ပြေမယ်လို့မေတီထင်ပါတယ်သူ့ဝယ်ယူချင်လို့ရှိရင်တော့မြန်မာနိုင်ငံအရေးအယံမှာရှိတဲ့ဒီဘယူတီဒါယီတို့မက်ဒီကယ်တို့စီဒီကယ်တို့ပြီးရွှေအိုးတို့အဲ့လိုမျိုးစိတ်ဆိုင်တွေမှာဝယ်ယူလို့ရပါတယ်တကယ်လို့ကိုကအွန်လိုင်းကနေဝယ်ယူချင်လို့ရှိရင်တော့သူတို့မှာ shutdown ရဲ့ RGU 47